မင်္ဂလာပါပရိသတ်များရှင်ကျမတို့ရဲ့စတမာကက် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာဆိုရင်တော့မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးရဲ့ခြေမတော်ပြည့်နေရခြင်းအကြောင်းရင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျေးဇူးတော်ရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးရှမ်းပြည်နယ်တောင်ပိုင်းမိုင်းပြင်းမြို့နယ်မှာတွင်ဟင်ကျေးရွာနီးရှိဘုရားအလောင်းတော်သူဝနတာမဘဝကပါရမီဖြည့်ချင်းခေရာတောင်ထူးတောင်မြတ်ဖြစ်တဲ့သူဝနရှန်တောင်တော်မှာသုံးဝါသတင်းသုံးသာသနာပြုစင်ကဖြစ်ပါတယ်။၎င်းသာသနာပြုစခန်းမှာသတင်းသုံးစင်တောင်ချေရှိဟွင်ဟင်ရှမ်းရွာတောင်ပေါ်ရှိလာဟုနယ်လီဆူးရွာများတို့နေ့စဉ်နနက်တိုင်းအလှည့်ကျဆွန့်ခံကြတော်မူပါတယ်။ရှင်မြေတောတောင်တဘာဝအရာမနက်အစောပိုင်းမှာရေခဲတုံးအလားအလွန်အေးဆက်တဲ့ကြောင်တုံးများပေါ်မှရှောက်လန်းရရွေ၎င်းစွန့်ခန့်ပြန်အကျွအစင်နိုင်ကြောချိန်မှာအလွန်ပူနေသောကြောင်တုံးကြောက်ခဲများပေါ်မှဖျက်ရှောက်ရခြင်းတို့ကြောင့်ဖနက်မစီသောဆရာတော်ဘုရားကြီးမှာခြေဖနောက်နဲ့ခြေမတော်ကြီးရဲ့အောက်ဖက်မှာကွဲအပ်လာပါတော့တယ်သူအကြောင်းများကတဖြည်းဖြည်းပို၍ကြီးမားလာပြီးတော့အရေးကြီးများလဲထွက်လာကအနာအသွင်တို့ရောက်ခဲ့ပါတယ်ထိုချီနေမျိုးမှာဒကာမတူရဲ့အစဉ်ချင်းမဲ့ပြုမှုဆောင်ရွက်ချက်ကြောင့်ပုံမူဆိုးရွားလာပြီးတော့ချီမတော်ကြီးမှာပုတ်ပွားလာပါတော့တယ်နောက်ဆုံးလမ်းလျှောက်လို့ပင်မရတော့ဘဲထိုကြောင့်ပင်ကိုဟိန်မျိုးလဝကမှုရဲ့တန်ကျိုးစာဆရာတော်ဘုရားကြီးရဲ့ချီမတော်ကြီးဖြစ်ရမယ်ရန်ကုန်ဖွဲ့အမြန်လာဟု၍ဆင့်ခေါ်လာရပါတော့တယ်ရန်ကုန်ဖွဲ့အစည်းအဝေးခေါ်ချက်ချင်းအမြန်ပြေးတက်လာကြတယ်။ရှမ်းမြတ်တောင်ပိုင်းမိုင်းပြင်းမြို့နယ်သူဝနရှန်တောင်တော်ရဲ့သာသနာပြုစခန်းခွဲတစ်ခုဖြစ်တဲ့ဘုံတော်ပြည့်တောင်ရှိတန်တိဒုက္ခကျောင်းတော်တို့အချိန်တိုအတွင်းရောက်ခဲ့ပါတယ်။ဦးချကတော်ရဲ့အပြီးမှာဆရာတော်ဘုရားကြီးကနေပြီးတော့အေးဗျာတကားကြီးရဲ့ခါထောက်ကြီးဗျာသူ့အိမ်တင်နှလုံးအတွက်ဘုရားနဲ့ဆုပူဇော်ခြင်းနဲ့လို့ဒုစီတောင်းနေတကားကြီးရဲ့ခါထောက်ကြီးဆိုတာကတော့ဆရာတော်ကြီးမှသူ့ရဲ့တကားမတူကိုပေးထားတဲ့နာမည်ပြောင်းမိမဖုရားအေးသူကဒီဘုံတော်ပြေတောင်မျက်မွန်ရတနာကျောင်းကဖုရားရိပင်သွားလို့ပြောတော့သူကဒီဖုရားရိတော့မလို့ချင်ဘူးဟိုးထက်ကမဟာဗောဓိမြိုင်ကျောင်းကဖုရားရိကိုပဲပူဇော်ခြင်းနဲ့ဆိုလို့ဒုတက်ပင်ပေးရတယ်တကားကြီးရဲ့တင်မမိမဖုရားအေးသူကနရှန်တောင်တော်ရဲ့အနေအထွန်းနေရာမြတ်တွေရေးရေးထားတဲ့ဆိုင်ပုတ်တွေလည်းစိုက်ထူရင်းနဲ့ပေါ့မမမိမဖုရားအေးမဟာဗောဓိမြိုင်စခန်းလေးရောက်ရောခလုတ်တိုက်မိတဲ့ချီမကြီးကသွေးရီရွှဲလို့အဲ့ဒါတကမှခါထောက်ကြီးကချီမကအနာကို separate နဲ့လောင်းတန်ရှင်းရေးလို့မိမဖျားအဝိပတ်တီနဲ့အထက်ထက်ပတ်နောက်ပြီးတော့ separate နဲ့ရွှဲအောင်ထက်လောင်းဒီတင်မပြီးသေးဘူးတကကြီးရဲ့ဟေးသူကိုရောကြီးရဲ့အနာဖုံးဝင်မှာစိုးလို့တဲ့ plastic အိမ်နဲ့ထက်ဆွတ်ကျွမထွက်အောင်နဲ့တရေကျိုးနဲ့ထက်ပိတ်ဒီမှာစာရေးသူကပ်ပြီးရလဲမနေနိုင်တော့ပါမှန်လားပါအရှင်မြတ်ကြီးဖျားဒီလုံဆောင်ချက်ကပညာမဲလုံဆောင်ချက်ပါဖျားအေး तू ကလဲစေနာနဲ့လုံနေတာဆိုတော့သူကလဲကြည်နေလိုက်တာပေါ့မှန်မဖျားအရှင်ဖျားခုလိုပညာမဲတတာကိုအလူခံခွင့်ပြုလိုက်တဲ့အတွက်ကြောင့်အရှင်ဖျားလဲဝေဒနာတွေအပူခံစားရလို့အားထုတ်တဲ့အခါမှာရောဝေနေရတွေအပေါ်မေတ္တာပွားပို့တဲ့နေရာမှာပါအနောက်ရှက်အခက်ခဲဖြစ်နိုင်ပါတယ်ဖျားတပည့်တော်တို့သားတပည့်တွေမှလည်းစိုးရင်တော့ကရောက်ကြပါရဲ့ဖျားဒီတကမာကြီးကအရိယာသူတော်ကောင်းတို့ရဲ့သဘောတဘာဝကိုနားမလည်လို့ပါဖျားအထူးအဖြစ်အရိယာတန်ဃာတော်တွေကယောဂဝေဒနာများခံစားလာရပါကလောကီစိတ်ထက်ဓမ္မစီရှုမှတ်ဆင်ခြင်ချင်းသာကုသလေးရှိတာကိုသူမသိလို့ပါဖျားတပည့်တော်အထူးလျှောက်ထားလိုရာကအနောင်တီလိုပညာမဲ့တရားမျိုးနဲ့ဆောင်ရွက်ချက်မှန်သမျှကိုအလူမခံထိုက်ကြောင်းပါဖျားသူအခါဆရာတော်ကြီးမအိမ်ဟူရတာမိန်တော်မူပါတယ်အရိယာတန်ဃာတော်ကြီးများမှာဒီလိုပင်တကတကမများရဲ့တရားတရားကိုအမြဲတမ်းငဲ့ကွက်တော်မူကြပါတယ်ထို့ကြောင့်ပင်ချိန်မတော်ကြီးကိုဖျက်ရမယ့်ကိန်းတို့ဆောက်ရရချင်းဖြစ်လာပါတယ်တပည့်ရင်တကရင်များဖြစ်ကြတဲ့မိထီလာစစ်စေးုံမှပါရံကူကြီးဒေါက်တာဗိုလ်မူးလွင်ကိုလည်းအထူးကူဆိုင်ပြီးကုသပေးပါတယ်နောက်တဦးကကွန်ဟင်းမြို့အနီးကာလီတိုက်နယ်စေးုံမှဒေါက်တာဦးတင်ငွေဖြစ်ပါれဆရာရင်တကာရင်ဖြစ်တဲ့အာလျော်စွာအထူးကြိုးစားအားထုတ်ပြီးတော့ကုသပေးပါတော့လဲတတ်တာချင်းအလင်းမရှိစိုးတစ်ထက်စိုးပြီးတော့လာပါတော့တယ်ချီမကြီးဖြတ်ဖို့ကိစ္စမတိုင်မီဆာရည်သူမှာ၎င်းသတင်းကျွလားပြည့်ကျော်တရက်မှ2ဒေါ်လာပြည့်ကျော်အထိ2လကျော်ကြာမဟာဗောဓိမြိုင်စခန်းမှာဆရာတော်ဘုရားကြီးရဲ့အာယုံနေစွမ်းစသည်တို့အပြင်တပတ်တစ်ခါယူနေနဲ့ဆက်ပြီးရေချိုးပေးရခြင်းတလတစ်ခါဆန်တော်ချပေးရခြင်းညနေ6နာရီမှာဘုရားတောက်တော်ဤအလင်းတိုင်းအမွေးတိုင်းတို့ကိုဘုရားရှင်အားဆရာတော်ကြီးကဲ့လူပူဇော်နိုင်ရန်အရန်သင့်ပြင်ဆင်ပေးရခြင်းစသည်ဖြင့်ဝေယဝိဆာများကိုတူးတဲ့ဆောင်ရွက်ခဲ့ရတဲ့ကာလ
ဘဲဘက်လက်ချောင်းကလေးများအကွေးဆက်လုံးဝလှုပ်လို့မရတန်လန်းကြီးညာဘက်လက်လက်ညိုးနဲ့လက်မလှုပ်လို့ရလို့သာဇွန်ကလေးဖြင့်စွန်းစားနိုင်ခြင်းဖြစ်ပါတယ်ချီတော်နှစ်ချောင်းလို့အကွေးဆက်ကောင်းစွာမလုပ်နိုင်ကုတီသွားရမှလည်းကက်ပီယာမှတွဲပြီးပို့ရတာလည်းရှိခဲ့ပါတယ်ဒီဇင်ဘာရာသီရုကလည်းပေ6000ကျော်အမြင့်ဆိုတော့အေးထက်လွန်ကဲပြင်းထန်နေအာယုန်နီစွမ်းတို့လည်းကောင်းစွာမဆားနိုင်အယူပေါ်အေးဖုံဆရာဝန်ကြီးများကတော့နှင်းကရောဂါလို့ဆိုကြတယ်ညာဘဝဖြစ်စဉ်ဆရာတော်ဖျားကြီးကတော့တို့အကျွေးရီဆက်နေရတာတကားကြီးရဲ့လို့မိန့်တော်မူတယ်။ဆိုင်းသူယုံကြည်ထားတာကဆရာတော်ဖျားကြီးရဲ့အန်တီမနောက်ဆုံးဘဝအကျွေးစင်ရှင်နဲ့ဟူ၍ပင်နောက်ထပ်တစ်ချောင်းကလည်းမြောင်များမြို့မြဆင်းရောင်တောင်ဆရာတော်ဖျားကြီးကလည်းမဟာဗောရိမြိုင်ဆရာတော်ဖျားကြီးရဲ့ပုံတော်ကိုကြည့်ပြီးတော့"အော်၊သူကအန်တီမဘဝကိုလို့ကျွန်တော်တို့ဖွဲ့ကိုမိန့်ဆိုထားပါတယ်။ဆိုင်းသူတို့ရန်ကုန်ဖွဲ့ဆရာတော်ဖျားကြီးတည်င်းသုံးတော်မူရာဘုံပြိဘုံတော်ပြေတောင်တို့ရောက်တဲ့အခါမှာကိုဟင်းသာစီပြင်မနာမိတီလာနဲ့မန္တလေးအဖွဲ့တို့နဲ့ရောင်းနေပြီဖြစ်ပါတယ်။ချေမာကြီးဖြတ်တဲ့မဖြတ်တဲ့ကိုကာလီတိုက်နေစီယုံမှဒေါက်တာဦးတင်ငွေမှဦးဆောင်ပြီးတော့ဆွေးနွေးပါတော့တယ်။ချေမာကြီးချိန်နေမှာဒီတိုင်းထားပြီးဆက်ကူနေပါကအထက်ပိုင်းသို့လိုက်စားသွားပြီးပိုးဝင်သွားပါကခြေတော်တစ်ချောင်းလုံးအတွက်အန္တရာယ်ဖြစ်နိုင်ကြောင်းအခုချိန်နေကဖြတ်တဲ့အချိန်နေဖြစ်ပါကြောင်းတင်ပြဆွေးနွေးသွားပါတယ်။ကိုဟင်းမျိုးမှာဥပေါ်မိသားစုများကလည်းခွဲစိတ်ခံတုံးလိုက်ကဆရာတော်ကြီးဝိရံအတွက်ခွဲစိတ်ခံတုံးအင်းကြီးဆရာဝန်သူနာပြုပါမကြံလိုအပ်တဲ့အသုံးစာပစ္စည်းများကိုပြည့်စုံစွာဖြည့်ဆည်းလှူဒန်းပြီးဖြစ်ပါတယ်။ဆိုင်းသူကပီယာကတော့ဖျားယဟန္တာများနောက်ဆုံးဘဝဝိကျွေးဆက်နေကြခြင်းဖြစ်တဲ့အတွက်ကိုဘရောကဖြင့်ချီမကြီးကိုဖျက်ပစ်ကအပြစ်ဒဏ်သင့်ရောက်မှာကိုစိုးရိမ်တဲ့အတွက်ချီမကိုမဖျက်ပေးတက်နိုင်သမျှစီကံဝါကောင်းများဖြင့်သာပျောက်ကင်းအောင်ကုသစေခြင်းခဲ့တာပါ။နောက်ဆုံးချိန်မကိုဖျက်ဖို့ဆရာဝန်ကြီးတွေကပစ္စည်းကရိယာတွေနဲ့ရှောင်းလာပြီးမြဲဆရာတော်ဖျားကြီးကတရက်ဆောင်ခိုင်းတာကြောင့်မဖျက်ဖြစ်လိုက်ပါဘူးအဲ့ညမှာပဲဆရာတော်ဖျားကြီးသစ္စာအထိတ်ထန်များပြုလုပ်ခဲ့တဲ့အစွမ်းကြောင့်ပင်ဖြစ်ပါလိမ့်မယ်နောက်ရက်မှာမြည်သည့်ဘရောဂါမှမပါပဲအနာစားတဲ့ချိန်မရှိပိုင်းကသူ့အလိုလိုပြတ်ကျသွားလို့မဖျက်မတောက်ပဲအလုံးအစဉ်ပြေချောမွေးစွာကုသပေးနိုင်ခဲ့ပါတယ်နောက်ပိုင်းမှာဆရာတော်ဖျားကြီးကသူဝင်နေရှယ်မှာကျင်းပခဲ့တဲ့နတ်ကိုးခွေတဲ့လာဟုလီရှောရီဗုဒ္ဓဘာသာဝင်တွေဖြစ်ခံယူခဲ့တဲ့ပွဲကိုချိန်မတစ်ချောင်းဆုံးပြီးတော့ပြုခဲ့ရတဲ့သာသနာကွာလို့တပည့်ဖြစ်သူကိုမိန့်ကြားခဲ့ပါတယ်။ဆိုင်းရသူကပီယာကြီးဆရာချစ်ရတနာရဲ့ဆရာတော်ဖျားကြီးရဲ့ချိန်မဖြတ်တဲ့မဖြတ်တဲ့ရေးသားထားတဲ့စာနှစ်ခုကိုပေါင်းဆက်တင်ပြထားခြင်းပဲဖြစ်ပါရဲ့ရှင်။အခုလိုမျိုးနာတော်တာဆင်အားပေးခဲ့ကြတဲ့အတွက်ပရိသတ်တွေကိုလည်းကျေးဇူးထူးပဲတင်ရှိလိုက်ပါတယ်။ဒီလာအကောင်းနဲ့ဒါနာကိုယူအမှားရဲ့ဗျအမှန်ပါဗျာတကဒါနာတော့ကောင်းပြီဒီလာလည်းယူပါဦးမှာရဲ့ဗျရှင်နှစ်ခုလုံးဆုံးရလားသူညာကအလူဒါစီလို့ဖိတ်တယ်ဒီတိုင်းတော့ဘာမှမပြောအနေဆုံးဒီလာယူပါဒီမှာဗျာဒီလာရှိတဲ့လူလူလာနဲ့ယူယူလူယူပါတူမမတူပဲနဲ့မှန်ပါဗျာအဲ့တော့ငားများမယူနိုင်တော့ဖရားရှိခြေဆုံးရပ်ဖရားတပိတော်ခုချိန်ကစာရေးတဲ့တကုံသုံးပါနဲ့ငါးပါးယူပါဤဖရားရပါတယ်တမဖရားဒီအာဘာတိတိနဲ့ဖူမမဟုတ်ဘူးတဲ့တမဖရားဟင်တမဖရားအဲ့ဒါပြုပြီးတော့မှအဲ့ဒီဖရားရှိရနေပြီးကိုသွားမဲ့အလှရှင်အိမ်ကိုလှမေတ္တာပို့ပါတကယ်ရမမဖရားဒီကြိုင်းမစားရဘူးတကယ်ရမမဖရား